ဒီဗီဒီယိုကိုကြည့်နေမိတ်ဆွေဟာကိုကိုကိုငွေကြေးမှာကန်ညံ့နေလို့ခံစားရရင်ငွေမဝင်တော့ဘူးသို့မဟုတ်ငွေလက်ပိတ်နေလို့ခံစားရရင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်သွားသင့်ပါတယ်အားလုံးမင်္ဂလာပါကျွန်တော်တို့အခုတလောက်မှာငွေကြေးနဲ့ပတ်သက်လို့အဆင်မပြေအောင်မျိုးတွေအရင်ကများတယ်အော်လက်ရှိဖြစ်ပေါ်နေတဲ့နိုင်ငံချင်းတွေကြောင့်ရောကျွန်တော်တို့စီးပွားရေးလည်းသိပ်ပြီးမှအဆင်မပြေတဲ့အခါမျိုးမှာငွေကြေးပိုင်းနဲ့ပတ်သက်လို့ငွေမဝင်တော့တာမျိုးတွေသို့မဟုတ်ဝင်ငွေနဲ့ထွက်ငွေနဲ့မညီဖြစ်နေပြီးတော့မှကိုယ့်ရဲ့ဝင်ငွေနဲ့ထွက်ငွေနဲ့မညီဘဲနဲ့ထွက်ငွေကပိုများပြီးတော့ငွေမဝင်သလိုဖြစ်နေတာမျိုးတွေသို့မဟုတ်ကိုယ့်ရဲ့လုပ်ငန်းကိုင်ခံပိုင်းတွေကအဆင်ပြေနိုင်ချေရှိလျက်သားနဲ့ဖြစ်နိုင်ချေရှိလျက်သားနဲ့မဖြစ်နေသလိုမျိုးဖြစ်နေတာမျိုးတွေကိုကြံ့ကြာနေတာမျိုးတွေငွေချေအကျိုးပိုင်းပြန်မရတာမျိုးသို့မဟုတ်ငွေချေနဲ့ပတ်သက်လို့အခက်အခဲတွေကြုံနေရတာသို့မဟုတ်ငွေမဝင်တာစသဖြင့်ဒီလိုမျိုးပြဿနာမျိုးတွေအရင်ကများများဆန်းဖြစ်ကြပါတယ်ဆိုတော့ကျွန်တော်ဒီနေ့ပြောပြပေးသွားမှာကငွေကြေးနဲ့ပတ်သက်လို့ကိုအနေနဲ့ကအခက်အခဲလေးတွေကြုံနေရပြီသို့မဟုတ်ငွေကြေးနဲ့ပတ်သက်လို့ကိုအနေနဲ့ကအရန်ကိုအရေးတကြီးပေါ့နော်ဟိုအခက်အခဲဖြစ်နေပြီဆိုလို့ရှိရင်လုံးလို့ရမယ့်ရည်ရည်လေးတစ်ခုကိုပြောပြပေးချင်ပါတယ်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ပထမအဦးဆုံးစတီးလင်ပန်းပေါ့နော်စတီးလင်ပန်းတစ်ချက်လုပ်ရဲစတီးလင်ပန်းထဲမှာကျွန်တော်တို့ကလက်ဖက်6ပုံပုံရမှာလက်ဖက်6ပုံပုံရမှာနော်လက်ဖက်6ပုံပုံရမယ်လက်ဖက်6ပုံပုံပြီးရတယ်ကျွန်တော်တို့ကအဲ့လက်ဖက်ပုံကြီးရဲ့ဘေးကနေပဲဖျောင်းတိုင်းအဖြူရောင်ကိုယ်တိုင်းလိုက်ပြီးတော့မှထုံးပေးရမယ်။ဆိုတော့မျက်လုံးထဲမှာမြင်အောင်ကြည့်မယ်ဆိုကျွန်တော်ပကံများတစ်ချက်ရှိမယ်။လက်ဖက်6ပုံရှိမယ်။လက်ဖက်6ပုံရဲ့ဘေးမှာဖျောင်းနိုင်ကိုယ်တိုင်းရှိမယ်။ဆိုတော့ဒီလိုမျိုးလေးလုပ်ပြီးတော့ဖျောင်းမှာကပ်ပြီးတော့မှကျွန်တော်ဆူတောင်းပေးရမှာ။ဖြစ်နိုင်မယ်ဆိုတော့တနင်္လာနေ့တွေကိုလုပ်မယ်ဆိုလို့ရှိရင်အဆင်ပြေတယ်။တနင်္လာဆိုတော့ကာခကံကငွေကြီးငွေကြီးနဲ့ပတ်သက်လို့ကိုကငွေဝင်စီချင်တာဖြစ်တာဖြစ်ရတော့ကြောင့်မလို့တနင်္လာနေ့မှာကျွန်တော်ရှေ့ပြောသွားတဲ့ရည်ရည်လေးကိုလုပ်တင်တယ်။အဆင်ပြေနိုင်ချေအများဆုံးရှိရယ်ဖြစ်နိုင်ခြင်းအများဆုံးရှိရယ်ကိုအနေနဲ့ကငွေကြေးနဲ့ပတ်သက်လို့အဆင်မပြေနေဘူးလို့ခံစားလာလို့ရှိရင်ကျွန်တော်ရှေ့ပြောသွားရည်ရည်လေးကိုလုတ်ကြည့်လို့ရတယ်ပြန်ပြီးတော့မှအဆင်ပြေလာလိမ့်မယ်သို့မဟုတ်ငွေကြေးနဲ့ပတ်သက်လို့ကိုအနေနဲ့ကအကူအညီအထောက်အပံ့နေရရှိလာနိုင်ပါတယ်နောက်ထပ်နည်းလေးတစ်ခုကကြာတော့ကျွန်တော်တို့နွားနို့ကပ်ပြီးတော့မှဆူတောင်းအောင်ပါနွားနို့ကပ်ပြီးတော့မှဆူတောင်းပေးရမှာဘယ်မှာကပ်ရမလဲဆိုတော့ကိုယ့်အိမ်မှာရှိရဲမြတ်စွာဘုရားဒီမှာနွားနို့တစ်ခွက်ကပ်ပြီးတော့မှဆူတောင်းပေးပါနွားနို့မရှိတဲ့သူတွေကနွားနို့ရှာလို့မလွယ်ဘူးဆိုတဲ့သူတွေကနနို့ထမင်းကပ်ပြီးမှဆူတောင်းလို့ရပါတယ်နနို့ထမင်းမလို့ဆိုရင်နွားနို့ကပ်ပါနော်အဆင်ပြေလို့မကပ်လို့ရတယ်ဒါပေမဲ့နနို့ထမင်းကပ်မယ်ဆိုလို့ရှိရင်ကောင်းတယ်နနို့ထမင်းဆိုတာဟိုယာကုလို့ပြောမယ်တနေ့စံပြုတ်ယာကုလားစံပြုတ်လားအဲ့လိုမျိုးပါနော်ယာကုလည်းရတယ်စံပြုတ်လည်းရတယ်သို့မဟုတ်နွားနို့လည်းရတယ်အဆင်ပြေလေးကပ်ပြီးမှဆူတောင်းပေးပါနောက်တစ်ခုကကြာတော့ကျွန်တော်တနင်္လာနေ့နဲ့ပတ်သက်တဲ့ပန်းနေဖះမှလူပေးပါကန့်ကောင်ညွန်နေကန့်ကောင်ပန်းကံကောပန်းလေးဖျားမကပ်ပြီးမှလူပေးပါဒါဆိုလို့ရှိရင်လည်းငွေကြီးနဲ့ပတ်သက်လို့ကိုယ်အနေနဲ့ကံအညာလေးတွေပပျောက်ပြီးမှငွေဝင်စီအောင်ဆုတောင်းလို့ရပါတယ်ဆိုတော့ဖျားမတနင်္လာနေ့တိုင်းကံကောညိုလေးကပ်ပြီးမှနွားနို့တစ်ခေါက်ကပ်ပြီးမှငွေကြီးနဲ့ပတ်သက်လို့ငွေဝင်လာသေးဘူးဆုတောင်းလို့ရတယ်သို့မဟုတ်ကိုယ်မှာအခက်အခဲလေးရှိနေမယ်ဆိုလို့ရှိရင်လည်းအဲ့အခက်အခဲလေးပပျောက်ပါသေးအောင်ဆုတောင်းပေးလို့ရတယ်အဆင်ပြေနိုင်ရှိပါတယ်ပြီးတော့ငွေကြီးနဲ့ပတ်သက်လို့ကျွန်တော်အနေနဲ့ကငွေဝင်အောင်လုပ်ရမယ့်ရည်ရွယ်လေးတွေဆိုတာကဆောင်းရံဆောင်းရံလေးတွေရတယ်ထားရှိနေတယ်ဘယ်လိုမျိုးလေးလဲဆိုတော့ကျွန်တော်တို့ငွေကိုသူများကနေကိုယ်ပတ်စံပေးတဲ့အခါမျိုးမှာကိုယ့်ဘက်ကနေပြီးတော့မှညာဘက်လက်နဲ့မယူပါနဲ့ဘယ်ဘက်လက်နဲ့ပဲယူပါနားလည်အောင်တစ်ချက်ရှင်းပြမယ်နော်ကျွန်တော်ခန္ဓာကိုယ်မှာအဖို့တက်နဲ့အမားတက်ဆိုမှရှိတယ်ဘယ်ဘက်လက်ကကျော်အမားတက်ညာဘက်လက်ကကျော်အဖို့တက်အမားဆိုတာဆွဲနေတယ်အဖို့ဆိုတာတွန်းကန်တယ်အဟိုတန်လိုက်တုံးအနေနဲ့မှတ်ယူကြည့်မယ်ဆိုလို့ရှင်ဗျာမျိုးတူတာချင်းဆိုလို့ရှင်တွန်းကန်တယ်အာမျိုးမတူပါဆိုရှင်ဆွဲငင်နဲ့တလို့ပုံစံမျိုးပဲပေါ့အဖိုးနဲ့မားနဲ့ပေါ့ဗျာအဖိုးနဲ့အမားနဲ့ဆိုပြီးမှခွဲရတာရှိပါတယ်ဆိုတော့ကျွန်တော်အနေနဲ့ကငွေကိုလက်ခံရယူတဲ့ခါမျိုးမှာဘယ်ဘက်လက်နဲ့ပဲယူပါဘယ်ဘက်လက်ဆိုတာအမားတက်ဖြစ်ပါတယ်ဆွဲဆောင်တာပါဆွဲဆောင်တာဖြစ်တာဖြစ်ကြောင့်ငွေကိုယ့်ရဲ့ကိုယ့်စီကိုဝင်လာစေတယ်တေတုံရောက်ကကိုယ့်ငွေပတ်စံပေးလိုက်မယ်ဆိုတော့ကိုကဘယ်ဘက်လက်အနေနဲ့ယူလိုက်မယ်ဆိုရင်ကိုယ့်အနေနဲ့ကငွေမြဲသေးတယ်အော်တိတိုင်းမကုံသွားတော့ပေါ့ငွေအလေအလွင့်နေပပျောက်တာငွေအလေအလွင့်ဖြစ်တာကြီးပပျောက်စေတဲ့သဘောတရားရှိတယ်ကိုယ်စီကနေငွေရထွက်ရမယ်ဆိုလို့ရှိရင်ကျွန်တော်ညာဘက်လက်နဲ့ကင်မျိုးမှာပေးပါပတ်စံပေးရဆိုဈေးဝယ်ဆိုညာဘက်လက်နဲ့ကင်မှာပေးပတ်စံအမ်းပြန်ရဆိုဘယ်ဘက်လက်နဲ့ပြန်ယူဒါဆိုလို့ရှိရင်အဆင်ပြေအဖိုးတန်းနဲ့အမားတန်းနဲ့အကြောင်းပါဆိုတော့ကျွန်တော်ဒီနေ့ပြောပြခဲ့တဲ့ရည်ရည်လေးတွေကိုတစ်ခုချင်းနဲ့ဒီလိုက်ပြီးမှလုပ်ကြည့်ပါငွေကြီးနဲ့ပတ်သက်လို့မလို့ကိုယ်အနေနဲ့ကန်ညံ့နေလို့ခံစားနေရတယ်ဆိုလို့ရှိရင်လည်းလုပ်ကြည့်လို့ရပါတယ်တဖြည်းဖြည်းနဲ့ပြန်ပြီးမှအဆင်ပြေလာပါလိမ့်မယ်အားလုံးကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကမိတ်ဆွေအတွက်အကျိုးတစ်စုံတည်းရရှိမယ်ဆိုလို့ရှိရင် like and share လေးလုပ်ပြီးမှအားပေးလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်